မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့2025မှာဘာဖြစ်မလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခဒီစစ်တပ်ကတိုင်းပြည်အာဏာအဓမ္မသိမ်းယူပြီးတဲ့နောက်မှာဒီတိုင်းပြည်ဟာတစ်နှစ်ထက်တစ်နှစ်ဆုပ်ယုပ်တဲ့အပိုင်းကိုပို့ပြီးတော့ဆိုးလာတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီလာမယ့်နှစ်မှာရောပြည်တွင်းနိုင်ငံရေးအခြေအနေတွေကဘာတွေအပြောင်းလဲတွေဖြစ်လာမလဲလားဘယ်လိုအချိန်ပြောင်းနေအခင်းကျင်းတွေဖြစ်လာနိုင်တယ်လဲဆိုတဲ့ဟာကတော့မိကုန်းထုတ်စရာလူတွေလည်းသိကျင်စရာအခြေအနေဖြစ်လာပေါ့ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေ့စကားဝိုင်းအောင်စလိုက်ကြအောင်ဟုတ်ကဲ့ကိုကျော်က2025 Crystal Ball ကြည့်တယ်လို့ပြောကြတာပေါ့နော်နိုင်ငံရေးပြောင်းလဲတွေ2025မှာမြန်မာနိုင်ငံမှာဘာတွေတွေ့နိုင်မလဲပေါ့နော်ဆိုတော့အဲ့ဒါကိုမစခင်မှာကျွန်တော်ပြောချင်တာကကျွန်တော်တို့အခုဒီနေ့အတန်သွင်းတဲ့အချိန်မှာပဲတောင်ကိုးထဲမှာဖြစ်ခဲ့တဲ့ကိစ္စဟာလားသမ္မတကနေ Martial Law ကြီးညာတယ်အဲ့ဒါကိုတိုက်ခိုက်နေတဲ့ MPDN နဲ့ဆန့်ကျင်တယ်တကမ္ဘာလုံးအံ့ဩရတယ်ပေါ့နော်ဒီနိုင်ငံရေးဖြစ်စဉ်ကလည်း2025ကိုမသွားခင်လေးမှာဖြစ်တဲ့ဖြစ်စဉ်ဖြစ်တယ်အမေရိကန်နိုင်ငံမှာလည်းသမ္မတဟောင်း Trump ကပြန်ပြီးတော့သမ္မတအဖြစ်ပြန်ပြီးအရွေးခံရတယ်အဲ့လိုဖြစ်လာတဲ့ခါကျရင်လည်းနိုင်ငံရေးအရာတကမ္ဘာလုံးမှာရိုက်ခတ်မှုတွေရှိနိုင်တယ်ဆို uncertain ဖြစ်တဲ့ဒီနိုင်ငံရေးကမျှော်လင့်လို့မရတဲ့မျှော်မှန်းလို့မရနိုင်တဲ့အဖြစ်အပျက်တွေဖြစ်လာနိုင်တယ်ဆိုပြီးတော့နိုင်ငံရေး pro-hate တွေတုကမိန်နေရာတွေပြောနေတဲ့အချိန်ပဲဖြစ်ပါတယ်ဒါကြောင့်တောင်ကိုရီးယားဖြစ်စဉ်ကြည့်မယ်ဆိုကျွန်တော်ကဒါ2025အတွက်ရှေ့ပြေးနှမိတ်ဖတ်တာလားပေါ့နော်အဲ့လိုမျိုးကျွန်တော်တော့တွေးလိုက်မိတယ်ဆိုတော့တောင်ကိုရီးယားမှာမြန်မာတွေလည်းတောင်းတဲ့ချီရှိနေတော့သူတို့လည်းစိုးရိမ်မှုတွေတော့ရှိကြမှာပဲเนาะအသေးချပါပဲဆိုတော့ဒီမြန်မာအရေးလှုပ်ရှားနေတဲ့အဖွဲ့တွေရှိတယ်ပြီးတော့ဒီ CDM တွေပြီးတော့ဒီ online အင်အားစုတွေအတွက် fundraising လုပ်ပေးနေတဲ့သူတွေလည်းအများကြီးရှိတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့2025 February 1ရက်နေ့ဆိုရင်ဟာလားစစ်တပ်ကအာဏာသိမ်းခဲ့တာ4နှစ်ပြည့်တော့မှာဖြစ်ပါတယ်ဆိုတော့ဒီဟာတွေကိုဆွေးနွေးမဲ့အချိန်ကောင်းလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဘာတွေဖြစ်မလဲဆိုရင်ပထမဆုံးချက်ကတော့စစ်ကောင်စီကနေပြီးတော့သူ့ရဲ့နိုင်ငံရေးထွက်ပေါက်တစ်ခုအနေနဲ့ဟာလားရွေးကောက်ပွဲသူပြင်နေတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ရွေးကောက်ပွဲလုပ်မယ်ဆိုရင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့တရုတ်နဲ့ရုရှားသူ့ရဲ့မဟာမိတ်နိုင်ငံကတော့သူ့ကိုအကူအညီမဲ့ထောက်ပံ့မယ်ဆိုပြီးပြောနေတာရှိတော်လဲပဲအာဆီယံနိုင်ငံတွေကလည်းအတန်ထွက်တာကူတည်းမရှိသေးဘူးဒါအမေရိကအပြင်အနောက်အုပ်စုကလည်းဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရှိတဲ့ပုံစံမျိုးနဲ့ကျွန်တော်တို့မတွေ့ရအောင်ဒါပေမဲ့သူကဒါထွက်ပေါက်တစ်ခုအနေနဲ့သွားနိုင်တယ်ရွေးကောက်ပွဲကိုသူထိန်းချုပ်ထားတဲ့နယ်မြေထဲမှာပဲရအောင်လုပ်မဲ့ပုံစံမျိုးရှိတယ်လို့ပြသနေကြတာရှိပါတယ်ဆိုတော့2020အထွေထွေရွေးကောက်ပွဲမှာပြည်သူတွေပေးတဲ့မဲနဲ့တောင်ပြိုကမ်းပြိုနိုင်ခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီနဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ပေါ့နိစစ်တပ်ကဖမ်းထားတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့ရဲ့အခမ်းကဏ္ဍရောဘယ်လိုရှိလာနိုင်ခြေရှိတယ်လဲဆိုတော့ကျွန်တော်တို့ရင်တော့တွက်ကြတာဒေါ်အောင်ဆန်းစုကြည်ရဲ့ကတ်ကိုထုတ်သုံးမလားဒါပေမဲ့ဒေါ်အောင်ဆန်းစုကြည်ကိုထုတ်သုံးမယ်ဆိုရင်လည်းဒီချိန်မှာနောက်ကျနေပြီလို့သုံးသပ်သူတွေလည်းရှိတယ်။ဘာကြောင့်လဲဆိုတော့စစ်ကောင်စီကဒေါ်အောင်ဆန်းစုကြည်ကိုပြန်လာမှာနိုင်ငံရေးတွေကိုပြန်ဝင်လာမှာသူကအတော်ကိုကြောက်လန့်သွေးပြတ်နေတဲ့အုပ်စုတစုလို့ပြောလို့ရတာပေါ့နော်။ဆိုတော့2021ခုနှစ်ထဲကလည်းပြီးတော့စခဲ့တဲ့ Gen Z တို့ຫນွေဦးဒေါ်လာရေးတို့ PDF တို့2029စစ်စင်ရေးတို့ဒါတွေအားလုံးကိုလည်းပြည်သူတွေကနေပြီး attention ပေးနေတာတွေ့ရတယ်။ဒေါ်အောင်ဆန်းစုကြည်တကယ်လို့လွတ်မှာတော့ဒေါ်အောင်ဆန်းစုကြည်ကိုလွတ်လိုက်ပြီးတော့ဒါမှမဟုတ်ရင်သူနဲ့ပြန်ပြီးညှိနှိုင်းနေတယ်တို့ဒါတော့သူ့ကိုပြန်ပြီးတော့နေချေတုပ်ချလိုက်ပြီးဆိုရင် attention တွေအကုန်လုံးကသူ့စီပြန်သွားမှာ။ခုလောလောဆယ်လွန်ခဲ့တဲ့၄နှစ်က attention တွေကိုကြည့်မယ်ဆိုတော့အားလုံးရဲ့ attention အားလုံးရဲ့အောင်စူးစိုက်မှုတွေအကုန်လုံးကတော့ခုနကျွန်တော်ပြောခဲ့တဲ့သူတွေစီကိုပဲသွားနေတာတွေ့တယ်။တိုင်းသားတွေ EAO တွေ ERO တွေ Gen Z တွေຫນွေဦးဒေါ်လာရေးတွေ PDF တွေစစ်စင်ရေးတွေ2029ခုနှစ်ဒါတွေစီကိုပဲလူတို့ရဲ့အာရုံစူးစိုက်မှုကရှိနေတာကျွန်တော်တွေ့ရဒါပေမဲ့အခက်ချင်းကိုဒေါ်အောင်ဆန်းစုကြည်စီကို attention ကလည်းချက်ချင်းပြန်သွားနိုင်တာကိုကျွန်တော်တို့သူတွေ့လာခဲ့ပြီဆိုပြောပါတယ်ပြန်သွားနိုင်တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ချိန်မှာလည်းဒေါ်အောင်ဆန်းစုကြည်ကပြည်တွင်းမှာဆိုရင်အခုချိန်ကြီးသူ့ရဲ့နိုင်ငံရေးဩဇာဘယ်လောက်ကြီးမားနေတယ်ဆိုတော့လဲကျွန်တော်တို့ပြန်တွေ့ရမယ်ထင်ပါတယ်တကယ်လို့လွတ်ခဲ့ပြီဆိုရင်ဒါပေမဲ့လွတ်ပါမလားစစ်အနေနဲ့ကစားခြင်းနဲ့ဆိုရင်တော့တစ်ဖက်မှာအကြောက်တရားကလည်းကြီးစိုးနေတာရှိနေတာဒါအပြင်ဒေါ်အောင်ဆန်းစုကြည်ကိုလွတ်မှာရော EAO ERO နဲ့တခြားတိုင်းသားအဖွဲ့တွေရောလိုလားပါမလားဆိုတာမျိုးလဲရှိတာ။ဘာကြောင့်လဲဆိုတော့2015
အာဏာရပြီးတဲ့အချိန်ကနေစပြီးဒေါ်အောင်ဆန်းစုကြည်အစိုးရသည် EAO ERO နဲ့ဟောတိုင်းသားတွေနဲ့ပတ်သက်ပြီးပူးပေါင်းမလို့ဆောင်ခဲ့တဲ့နေရာတွေမှာအလွန်အားနည်းတယ်ဆိုတဲ့ဝယ်မှုတွေရှိခဲ့တာဖြစ်ပါတယ်ဒါအပြင်သူ့ကို Burmanization ရဲ့တက်မှုကြီးလို့လည်းမြင်ခဲ့တဲ့သူတွေရှိတာဆိုတော့ဟိုဘက်ကလည်းဒေါ်အောင်ဆန်းစုကြည်ပြန်ပြီးတော့ထွက်လာမှာလို့လားပါမလားဆိုတော့လည်းမိကုန်းတစ်ခုရှိပါတယ်နောက်တစ်ခုကတော့2019ရခိုင်ရေးခင်းမှာစပြီးဒေါ်အောင်ဆန်းစုကြည်ရဲ့နိုင်ငံတကာပုံရိပ်ကလည်းကြာဆင်းသွားခဲ့တာတွေ့ရတယ်ဟုတ်တယ်မလားဒါပေမဲ့ပြည်သူလူထုကတော့သူ့ပုံမှာထားတဲ့ချစ်ခင်မှုလေးစားမှုအဲ့ဒါဗမာတွေမဟုတ်ဘဲနဲ့တိုင်းသားနယ်တွေမှာလည်းဒုနဲ့တင်နေရှိတာကိုတွေ့ရတယ်အဲ့ဒါလည်းတိုင်းသားတွေ EAO တွေအဖွဲ့ခေါင်းဆောင်တွေအတွက်လည်းစိုးရင်စရာတစ်ခုရှိတယ်လို့လည်းကျွန်တော်တို့တွက်ဆလို့လည်းရပါဒါပေမဲ့ဝန်ထမ်းကောင်းတာကတော့သူ့ရဲ့ political leadership လို့ခေါ်တဲ့နိုင်ငံရေးဥဆောင်မှုခန့်ကဏ္ဍကတော့ပြီးသွားခဲ့ပြီလို့အများစုကသုံးသပ်တာတော့တွေ့ရမှာဖြစ်ပါတယ်ဆိုတော့2025မှာဒေါ်အောင်ဆန်းစုကြည်ခန့်ကဏ္ဍပြန်လာဖို့လွယ်ပါမလားပေါ့မလွယ်ဘူးလို့သုံးသပ်လို့ရပါတယ်ဆိုတော့မြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးအပြောင်းအလဲတွေပြောရင်လားဒီအခြေအနေမှာစစ်ရေးကိုခြံထားလို့မရဘူးဟုတ်ဒီစစ်ရေးကလည်းဒီ2023 2024ကာလတွေမှာအရန်ကိုအရှိန်မြင့်လာတာပေါ့နော်ဒီ2019စစ်စင်ရေးလိုဟာမျိုးတွေနဲ့အတူတူစစ်ရေးကအရန်ရှေ့တန်းရောက်လာပြီးတော့အရန်ကိုအရှိန်မြင့်လာတာရှိတယ်ဆိုတော့အားလုံးစောင့်ကြည့်နေတာက2025မှာဘယ်လိုစစ်စင်ရေးမျိုးတွေရှိလာမလဲဘယ်လောက်ထိစစ်စင်ရေးတွေကကျယ်ပြန့်တာမျိုးတွေဖြစ်လာနိုင်တယ်လဲဆိုတာအားလုံးစိတ်ဝင်စားစရာအချက်ဖြစ်နေရပါတော့ဆိုတော့အဲ့ပိုင်းရကိုကျော်ခါလည်းအများကြီးကျွမ်းကျင်ပါတယ်ကျွန်တော်မြင်တာကတော့ဟလာမြောက်ပိုင်းတစ်ခွင်ကတော့အရှေ့မြောက်တစ်ခွင်ကတော့စစ်ကောင်စီဆုံးရှုံးလိုက်ရပြီကျွန်တော်တို့ဆက်တွေ့နေရတာကချင်မှာတိုက်ပွဲတွေဆက်ဖြစ်တာကိုကျွန်တော်တို့တွေ့ရတယ်ရခိုင်မှာအကြီးကျယ်တိုက်ပွဲကြီးတွေဖြစ်နေတာရှိတယ်ကျွန်တော်ဆွေးနွေးနေတဲ့အချိန်မှာတင်ဗမော်မြို့သိမ်းတိုက်ပွဲဆင်နွှဲနေတာပေါ့လေကချင်ဆိုတော့အဲ့လိုနေရာတွေမှာကျွန်တော်တိုက်ပွဲတွေဆက်တွေ့ရမယ်ပေါ့နော်အဲ့ကိုကျော်ခါ30ချက်ကပါရှိတယ်ဆိုတော့အခုကတော့လာဒီရှမ်းပြည်နယ်လာကချင်ပြည်နယ်ချင်းပြည်နယ်ကရင်နီပြည်နယ်လာရခိုင်မှာအပြင်နောက်ပြီးတော့ဒီတင်းနှင်းနိုင်တိုင်းလိုနေရာမျိုးတွေမှာရောဒီတိုက်ပွဲတွေအကြီးအကျယ်ဖြစ်နေတာရှိတယ်ဒီနေရာမှာစစ်တပ်ကလည်းအကြီးအကျယ်ကိုစစ်ရှုံးနေတာနေ့စဉ်နဲ့အမျှရှုံးနေတာရှိတယ်အခုဆိုလို့ရှိရင်ရခိုင်မှာဆိုလို့ရှိရင်လည်းနပခတောင်မှလက်လွတ်ရတော့မယ်အခြေအနေတွေကိုရင်ဆိုင်နေရတာပေါ့လေရခိုင်ပြည်နယ်လုံးမှာသိမ်းမှုနေရာက3-4နေရာပဲကြံတော့တဲ့အခြေအနေဖြစ်သွားပြီဆိုတော့တခြားနေရာတွေမှာလည်းဟာဒီစစ်စင်ရေးတွေကဟို2025မှာပိုပြီးကြီးထွားလာနိုင်တယ်ဆိုတဲ့သုံးသက်ချက်ကရှိနေတယ်ဘာကြောင့်လဲဆိုတော့ NUG ကိုနိုင်က2025မှာအကြီးကျယ်စစ်ရေးလှုပ်ရှားမှုတွေရှိလာနိုင်တယ်ဆိုတော့အရေးအမြစ်ပြောဆိုတာရှိတယ်လို့တိုင်းသားလက်နက်ကင်တွေကလည်းစစ်စင်ရေးတွေကိုဒီထက်အချိန်မကြာခင်မှာအမြင့်ဖြတ်ဖို့အပြတ်ဖြတ်ဖို့လိုအပ်တယ်ဆိုတာမျိုးပြောဆိုတာရှိတယ်။ဘာကြောင့်လဲဆိုတော့ချင်းပြည်နယ်မြောက်ပိုင်းမှာဖြစ်နေတဲ့အခုပြဿနာဟာတရုတ်ကအချိန်မီဝင်တားတယ်ဆိုတဲ့ပုံစံမျိုးလောက်တာမျိုးနောက်ထပ်တခြားနေရာတွေမှာပါရိုက်ခတ်လာနိုင်မလား။ပြည်သူတွေကဒီစစ်စင်ရေးတွေကိုကူညီနေတဲ့အခြေအနေတွေကရေရှည်မှာဗန်နာရေးပြဿနာတွေကြောင့်ရော့ရဲသွားမလားဆိုတဲ့စိုးရိမ်ချက်တွေကအများကြီးရှိနေတယ်။ဆိုတော့2025မှာတက်နိုင်ဆုံးဖြတ်တောက်ပြည့်ရမယ်ဆိုတာမျိုးဥပမာပဲခူးရိုးမှစစ်စင်ရေးလိုဟာမျိုးပေါ့ရန်ကုန်နေပြီးတော့လမ်းတွေကိုဝင်နိုင်မဲ့စစ်စင်ရေးမျိုးတွေအကြီးကြီးပြင်ဆင်နေတာရှိတယ်ဆိုတော့အဲ့ဒီဟာတွေကိုကြည့်ပြီးတော့လူတွေက2025မှာစီးအတိုင်းတာကဘယ်လောက်ထိရှိလာနိုင်တယ်လဲဆိုတော့မျှော်လင့်ချက်ပေါ့နော်စိတ်ဝင်စားဖြစ်နေကြတာပြောလို့ရတယ်ကျွန်တော်မြင်တာကတော့ရခိုင်ပြည်နယ်ကိုကြည့်မယ်ဆိုရင် AA ရခိုင်ကိုထိန်းနိုင်ပြီဆိုရင်တော့ကျွန်တော်အညာဒေသမှာ AR မြေယူတစ်လျှောက်မှာကျွန်တော်ဒီစစ်ပွဲပုံစံတွေစစ်ဖို့ဒါနတွေဖြစ်လာနိုင်တယ်လို့ကျွန်တော်တော့အဲ့လိုသုံးသပ်မိတယ်။ဘာကြောင့်လဲဆိုတော့ AA ကအာရကန်အာမီကပေါ့နော်ဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကိုယ်တိုင်ကသူတို့ကရခိုင်ပြည်ကိုကြော်ပြီးတော့ကြည်အောင်သူတို့ရဲ့ဒီမြို့သားရေးတစ်ခုတည်းမဟုတ်ဘဲနဲ့သူတို့ရဲ့တော်လှန်ရေးနိုင်ငံရေးကိုကြည့်တဲ့အခါမှာ Beyond Arakan ပေါ့သူတို့ကတော့ရခိုင်တစ်ခုတည်းပုံရခိုင်ကိုပါကြော်ပြီးတော့ကြည်တယ်လို့ပြောလို့ရပါတယ်။ဒါကြောင့်လည်း2025မှာဗိုလ်ချုပ်ထွန်းမြတ်နိုင်တဲ့ AA ရဲ့တည်င်းတွေကပို့ပြီးတော့ကြီးစိုးမှုတွေလည်းရှိနိုင်တယ်အဲ့တော့ဒီတကယ်လို့ရခိုင်ကြခဲ့ပြီဆိုရင်လည်းအဲ့ဒီအညာဒေသကိုအာယုံစူးစိုက်တဲ့သတင်းတွေအဖြစ်ပြက်တွေက2025မှာပို့တွေ့ရမယ်လို့ကျွန်တော်ကတော့သုံးသပ်တယ်အဲဒီနေရာမှာတစ်ခုတော့ရှိတယ်ဟာလာအများတန်းပြောနေကြတဲ့ဒီ chain of command လို့ခေါ်တဲ့အဲ့ဒီနေရာမှာတော့ဒီဘက်ကအတိုက်ခံတွေ
လက်နက်ကိုင်အုပ်စုတွေရဲ့အားနည်းမှုအစိတ်ပိုင်းတစ်ခုပဲအဲ့ဒါကိုလည်းဆက်ပြီးတွေ့ရမယ်လို့2025မှာဆက်ပြီးတွေ့ရမယ်လို့ကျွန်တော်တို့ထင်ပါတယ်သူတို့ညီညွတ်တဲ့တပ်ပေါင်းစုအဖွဲ့အစည်းမျိုးဖွဲ့နိုင်တဲ့အရေးအသွေးမျိုးသူတို့မှမရှိပါဘူး2025မှာလိုပဲဆက်တွေ့ရမယ်လို့ကျွန်တော်ထင်တယ်2025မှာထပ်ပြီးတော့ပြောမယ်ဆိုရင်တော့ဒီကျွန်တော်တို့ချိနေနေတဲ့စစ်တပ်လို့ပြောတော့လည်းပဲအဲ့စစ်တပ်ကပြိုလို့တော့မှုဆိုတာမဖြစ်နိုင်ပါဘူးနောက်တစ်ခုကတော့ဒီစစ်တပ်ကိုတိုက်နေတဲ့စစ်ကောင်စီကိုတိုက်နေတဲ့လက်နက်ကင်အဖွဲ့အစည်းတွေလည်းခိုင်မာတဲ့အားလုံးဦးစီးနိုင်တဲ့တပ်ပေါင်းစုတစ်ခုဖြစ်လာဖို့ဆိုတော့လည်း2025မှာမဖြစ်နိုင်ပါဘူးနောက်တစ်ခုကတော့ Rohingya issue ကလည်း2025မှာအဖြစ်တစ်ခုထွက်လာမယ်လို့ကျွန်တော်မထင်ပါဘူးကျွန်တော်လည်းစိတ်ဝင်စားစရာကောင်းတာအခုတရုတ်ရဲ့ PR ပေးခံနေရတဲ့ရှမ်းပြည်မြောက်ပိုင်းက2029စစ်စင်ရေးပေါ့အခုတရုတ်ကနေပြီးတော့အကြီးအကျယ် PR ပေးနေတာရှိတယ်အဲ့ PR ပေးတာအကြောင်းဒီ2029စစ်စင်ရေးလို့အရေးကြီးတဲ့စစ်စင်ရေးတွေကရက်သွားမလားပေါ့ဒါပေမဲ့ဒီဟာနဲ့ပတ်သက်ပြီးတော့စီရေးကဲခက်တွေကတော့ဒီတရုတ်နဲ့အဆင်ပြေစေဖို့အတွက်ဒီပြောဆိုလိုက်တဲ့ပြရုပ်တစ်ခုသာဖြစ်ပြီးတော့တကယ်မြေပြင်အခြေအနေမှာကကြတော့ဒီလောက်ကြီးဖြစ်လိမ့်မယ်ပေါ့နော်ဒီတရုတ်ပြောတဲ့အတိုင်းအားလုံးလိုက်နာမယ်စစ်ကောင်စီဘက်ကတောင်းဆိုချက်တွေကိုလိုက်နာမယ်ဆိုတဲ့အခြေအနေတွေကတော့ဖြစ်လာနိုင်မယ်လို့မထင်ဘူးပေါ့အထူးဖြင့်တော့လာရှိုးလိုနေရာမျိုးဘယ်နည်းနဲ့မှပြန်ပေးနိုင်လိမ့်မယ်မဟုတ်ဘူးဆိုတဲ့သုံးသက်ချက်တွေတောင်ရှိနေတာတွေ့ရတယ်2025မှာတော့တရုတ်ရဲ့အခန့်ကဏ္ဍကိုကျွန်တော်တို့မြန်မာနိုင်ငံရေးမှာပို့ပြီးတွေ့ရမှာပေါ့နော်တဘောကတော့ဒီ EAO ERO တွေကိုထိန်းချုပ်တဲ့ကိစ္စသူ့ရဲ့ကိုကျိုးစီးပွားဖြစ်တဲ့ BRI နဲ့ CMEC China Myanmar Economic Corridor ပြောတာပါအဲ့စဉ္ညာထိန်းချုပ်ရေးကိစ္စတွေကာကွယ်ရေးကိစ္စတွေပေါ့နော်ဒါတွေကိုတွေ့ရမယ်ပြင်တရုတ်အနေနဲ့ကလည်းမြန်မာနိုင်ငံမှာတကယ်အလုံးစုံကိုထိန်းချုပ်နိုင်တဲ့အဆင့်ရှိမရှိဆိုတာအဲ့မှာအများကြီးကျွန်တော်တို့တွေ့ရမှာထင်တယ်။ဘာကြောင့်လဲဆိုတော့တကယ်တော့ဒီအလုံးစုံကိုထိန်းချုပ်နိုင်တဲ့အင်အားမရှိဘူးဒါသိပ် complex ဖြစ်တယ်ဆိုတာကိုသူပို့ပြီးနားလည်လာမယ်လို့ထင်ပါတယ်ဟုတ်ကဲ့ဒီစီးပွားရေးဘက်မှာကြည့်မယ်ဆိုလို့ရှိရင်လည်းအရင်တော့ဒီစစ်ကောင်းဆောင်စီးပွားရေးကသူတို့လက်ထက်မှာဥမော့လာပြီဒီလိုပြောစစ်ကောင်းဆောင်ခဏပြောခဲ့တယ်ဒါပေမဲ့ဒီဇင်ဘာ3ရက်နေ့ကနေပြီးတော့မှလုပ်တဲ့စစ်ကောင်စီအစည်းအဝေးမှာတော့ဒီစီးပွားရေးကဒီတိုးတက်မှုနည်းလာတယ်ဒီဝင်ကြီးဌာနတွေကကောက်ယူထားတဲ့အချက်လက်တွေမှားယွင်းမှုတွေရှိနေတယ်ဆိုပြီးတော့အာဏာသိမ်းခေါင်းဆောင်ကိုယ်တိုင်ကဝန်ခံသွားတာတွေ့ရတယ်ကျွန်တော်လည်းမြန်မာအလင်းနေပါတယ်နေ့စစ်ဖက်တဲ့ခါကျတော့ဗိုလ်ချုပ်မူကြီးမရောက်နိုင်သူတို့မဟာတေစီသူလားပါလာတော့မသိဘူးပေါ့နော်သူကနေပြီးတော့ကြက်ချန်ဝက်ချန်တွေသွားတယ်ကြက်တွေဝက်တွေနဲ့စကားပြောတော့ကျွန်တော်တွေ့နေရပါတယ်အဲ့အချိန်မှာပဲခုနဝန်ခံချက်ပေါ့နော်စီးပွားရေးဥကြသွားပြီလို့ကျွန်တော်ပြန်ပြီးဥမော်ရမဟုတ်စီးပွားရေးကြနေပြီဆိုပြောတာပေါ့ဆိုတော့2025ကိုကြည့်မယ်ဆိုရင်တော့ဒီကျွန်တော်တို့တိုင်းပြည် economic crisis စီးပွားရေးပြက်ကတ်ကြုံနေတာကိုကျွန်တော်ဆက်ပြီးကြောမှာပေါ့နော်။ဘာကြောင့်ဒီ World Bank ကပြောထားတာကတော့ GDP growth ကကျွန်တော်တို့ 0.8% ပဲရှိတယ်။အဲ့တော့ COVID မတိုင်ခင်ကာလတစ်ခုပြန်သွားခြင်းနဲ့ဆိုတော့အဲ့ကာလတစ်ခုပြန်သွားဖို့နောက်နှစ်ပေါင်း9နှစ်10နှစ်စောင့်ရမယ်လို့သူတို့ဘက်ကဒီခံမှန်းထားတာရှိပါတယ်။ဆိုတော့ဒါအပြင်ကျွန်တော်တို့မြင်ရတာကတော့ဒီ foreign direct investment လို့ခေါ်တဲ့ FDI ကလာတာမတွေ့ရဘူး။ထွက်သွားတာပဲကျွန်တော်တွေ့ရတယ်။ပြည်သူတွေရဲ့စားဝတ်နေရေးပို့ပြီးတော့ကြက်တဲလာတာကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့မြန်မာနိုင်ငံကပြောခဲ့သလိုပဲစိုက်ပျိုးမွေးမြူရေးကိုအခြေခံနဲ့တိုင်းပြည်ဖြစ်တဲ့အတွက်ကြောင့်သူ့မှာတကယ်လို့ investment သာရှိခဲ့မယ်ဆိုရင်ဒါနဲ့တင်သူအများကြီးရှေ့ကိုတိုးလို့ရမယ်အားတွေရှိပါတယ်ဒါပေမဲ့ဒီနေ့ဒီချိန်นี้တော့စစ်ဆိုးလက်ထက်ဆက်မှာလုတ်ခဲ့တဲ့လုတ်ပုံလုံနည်းတွေအတိုင်းပဲဒီစစ်ကောင်စီကလည်းလုံနေတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဘာဖြစ်မလဲဆိုတော့ဒီလိုဖြစ်လာတဲ့အခါမှာကျွန်တော်တို့တိုင်းပြည်အနေနဲ့တရုတ်ရဲ့အတိုးမဲ့ချင်းငွေနဲ့အဲ့လုံးတွေကိုပဲကျွန်တော်တို့ပို့ပြီးတော့အားထားရမယ်တရုတ်ရဲ့အကျွေးနှုန်းတွေကိုပို့ပြီးတော့နစ်မဲ့ပုံစံမျိုးလို့ကျွန်တော်တို့တွေ့ရမှာဖြစ်တယ်ပေါ့နော်တရားအားထုတ်တော့မယ်အားထုတ်ရမယ်2021ကစပြီးနောက်တစ်ခုပါတွေ့ရလဲဆိုကျွန်တော် human resource လို့ခေါ်တယ်လူသားအရင်းမြစ်ကိစ္စပေါ့အဲ့ဒီမှာကျွန်တော် brain drain ဆိုတာကျွန်တော်တွေ့ရတယ်အဲ့ဒါ brain drain ကလုံခဲ့တဲ့ link တွေမှာထွက်သွားတဲ့လူငယ်တွေပညာတတ်တွေကလည်းမြန်မာနိုင်ငံဆိုအရေးတက်အပြင်အတော်များတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့2025ကိုပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကြုံနေရတဲ့ခုနပြောတဲ့စီးပွားရေးကကတ်ဆိုးတွေကျွန်တော်တို့ထပ်ပြီးတော့ကြုံရမယ်လို့ကျွန်တော်တို့အဲ့လိုပဲခံမှန်းလို့ရပါတယ်2025မှာမြန်မာနဲ့ပတ်သက်ပြီးတော့ဒီတရုတ်နဲ့ဒီနိုင်ငံတကာရဲ့ဆက်ဆံရေးအခြေအနေတွေကရောဘယ်လိုအပြောင်းလဲတွေရှိလာနိုင်တယ်လဲဒါနဲ့ပတ်သက်ပြီးလဲဆွေးနွေးဖို့ဟုတ်ကဲ့ ICC ပေါ့နော် ICC ကတော့ game changer မဟုတ်ဘူး
game တခုကိုပြောင်းသွားတာမဟုတ်တော့လည်းပဲ NCC brand တကယ်ထွက်ခဲ့ပြီဆိုရင်လည်းဟလာဝေယံပြည့်ဖြစ်သွားခဲ့ပြီပေါ့နော်တရားဝင်ဖြစ်ခဲ့ပြီဆိုရင်ရောဒါတွေကဒီစစ်ကောင်စီနဲ့စစ်ကောင်စီကကြောက်ဂီးမဆိုင်ဘူးအတိမတ်မပြူကြောတော်လည်းပဲဒီစစ်ကောင်စီနဲ့ဒီအိန္ဒိယနိုင်ငံတွေအာဆီယံဆက်ဆံရေးကဘလို့မျိုး dynamic တွေဘလို့ပြောင်းလဲရှိမလဲဆိုတာတော့2025မှာကျွန်တော်တို့တွေ့ရမယ်ထင်ပါတယ်မြန်မာစစ်ကောင်စီက pariah လို့ခေါ်တဲ့လူရောမတိုးတဲ့ status နဲ့ပဲဆက်ပြီးတော့သွားမယ် legitimacy လည်းမရှိဘူးဒီလိုနဲ့ပဲဆက်သွားမယ်ပုံစံမျိုးလို့ကျွန်တော်တို့ခံမှန်းလို့ရတယ်ဒါပေမဲ့2021နဲ့ဆိုင်တော့2024မှာသူက division legitimacy ရဖို့အတွက်အသိမဲ့ပြုခံဖို့အတွက်ပို့ပြီးတော့စ조사လာတာဟိုကျွန်တော်တွေ့ရအာဆီယံနိုင်ငံတွေပြီးတော့ Middle East နိုင်ငံတွေအရှေ့လက်ပိုင်းနိုင်ငံတွေဟလာတရုတ်ဟလာရုရှားတရုတ်ဆိုရင်တော့ဗကြိုကြီးမင်းအောင်လှိုင်ကိုယ်တိုင်တွားလေခွင့်ရခဲ့တယ်ဆိုတာဟာတွေပေါ့ဒါတော့သူရှေ့ကိုတိုးဖို့သူစ조사နေရတော့ကျွန်တော်တို့အမှန်ပဲ2025မှာလည်းအဲ့လိုမျိုးထပ်ပြီးတော့သူ legitimacy ရဖို့အတွက်အနည်းဆုံးတော့အိန္ဒိယနိုင်ငံတွေထောက်ခံမှုပို့ပြီးရဖို့အတွက်ကိုသူပိုစ조사မဲ့ခြေလှမ်းတွေတွေ့ရမယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ဆိုတော့အမေရိကန်အပါအဝင်လာဒီစစ်ကောင်စီအားကိုးနေရတဲ့တရုတ်နဲ့ရုရှားတို့ရဲ့အခင်းအကျင်းတွေရောဘလို့အခြေအနေတွေရှိလာနိုင်တယ်လဲပေါ့ဒါလည်းစိတ်ဝင်စားစရာတရုတ်နဲ့ရုရှားကတော့မြန်မာနိုင်ငံနဲ့ပတ်သက်လာရင်ဒီ military hardware လို့ခေါ်တဲ့စစ်လက်နက်ပစ္စည်းကထောက်ပံ့တဲ့နိုင်ငံဖြစ်တယ်ဒုတိယအချက်ကတော့ UN လို့ခေါ်တဲ့ကမ္ဘာကုလသမဂ္ဂမှာစစ်ကောင်စီဘက်ကထောက်ခံပေးတဲ့နိုင်ငံကြီးနိုင်ငံဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့ဒီချိန်မှာပဲ Trump ကသမ္မတဖြစ်လာရင်ဘလို့အတိုးအလျှော့တွေရှိနေတယ်လဲမြန်မာအရေးပေါ်မှာစိတ်ဝင်စားမှုတွေဘယ်လောက်ရှိနေတယ်လဲမြန်မာအရေးစိတ်ဝင်စားမှုဘယ်လောက်ရှိနေတယ်လဲလို့ပြောမယ်ဆိုရင်တော့ဒီနေ့ဒီချိန်ထိကျွန်တော်တို့ဟာလာအပတ်စဉ်လစဉ်တွေ့နေရတဲ့နိုင်ငံခြားဧည့်သည်တွေကပို့ပြီးတော့များလာတယ်လို့ကျွန်တော်ပြောလို့ရတယ်မြန်မာအရေးစိတ်ဝင်စားမှုတွေရှိပါတယ်ညော့သွားတာမရှိပါဘူးဟိုနိုင်ငံရေးအကူအညီမှုတွေတော့အများကြီးတော့လိုနေသေးတာအမှန်ပဲကျွန်တော်တို့ဖြစ်တယ်ဆိုတော့ဟိုအထူးသဖြင့် US ပေါ့နော်မြန်မာနိုင်ငံမှာပို့ပြီးတော့ဩဇာရှိလာတဲ့တရုတ်ကအားကိုပြန်ပြီးတော့ counter balance လုပ်ဖို့အတွက်ကတော့မြန်မာအင်အားစုတွေလိုတာကတော့အမေရိကရဲ့ခေါင်းဆောင်မှုပြန်လိုတယ်လို့သုံးသပ်သူတွေရှိပါတယ်အဲ့ဒီခါကျရင်တော့အခုတောင်းဆိုနေတာက Burma Act ကစိုင်းထိုးပြီးသားဖြစ်တယ်ဒါပေမဲ့ဒီနေ့ဒီချိန်ဒီအဲ့တော့ implementation တို့ activation တို့ activate လုပ်တာမျိုးတွေမရှိသေးဘူးဒါကိုအသက်သွင်းအောင်အသက်ဝင်အောင်လုပ်ရမယ်လို့နံပါတ်1ပြောကြတာရှိတယ်နောက်ပြီးတော့နံပါတ်2အနေနဲ့ US အစိုးရအနေနဲ့ဒီမြန်မာအရေးလှုပ်ရှားတဲ့သူတွေဒီမိုကရေစီလှုပ်ရှားတဲ့သူတွေတိုက်ခိုက်နေနဲ့ပို့ပြီးတော့ဆက်သွယ်ညှိနှိုင်းဆောင်ရွက်မှုတွေကူညီမှုတွေရှိတဲ့နယ်လို့ပြောကြတယ်ဒါ2025မှာလုပ်ရမယ်လို့သူပြောတာပေါ့နော်နံပါတ်3ချက်ကတော့မြန်မာအရေးကိုပို့ပြီးတော့ထိရောက်စွာပူးပေါင်းဆောင်ရွက်ဖို့အတွက်ကို American အစိုးရအနေနဲ့ကတော့ special envoy လို့ပဲခေါ်အထူးကိုယ်စားလှယ်လို့ပဲခေါ်အဲ့ဒီသူတယောက်ကိုခန့်တင်နေဆိုတဲ့အချက်ပေါ့နော်အဲ့တော့ခန့်ပြီဆိုရင်တော့မြန်မာအရေးကို US နဲ့ထဲထဲဝင်ပါဝင်လာမှာဖြစ်တဲ့အပြင်အိန္ဒိယနိုင်ငံတွေဖြစ်တဲ့ဟာလာထိုင်းအိန္ဒိယနော်ဘင်္ဂလားဒေ့ရှ်ပြီးတော့ဂျပန်တော့အဓိကဒေါ်လာနိုင်ငံဖြစ်တဲ့အတွက်ကြောင့်အဲ့နိုင်ငံတွေနဲ့ပို့ပြီးတော့ထိတွေ့ဆက်ဆံမှုတွေလုပ်နိုင်မယ်လွန်ပြန်ဒီမိုကရေစီလို့ခေါ်တဲ့ဟာမျိုးတွေပို့လုပ်နိုင်မှာပေါ့နော်ဆိုတော့အဲ့လိုလုပ်တဲ့ခါကျရင်လည်းစစ်ကောင်စီကိုထက်စဉ်းစားတာမဟုတ်ဘဲနဲ့စစ်ကောင်စီအလွန်ကာလကိုပါထည့်ပြီးတော့စဉ်းစားဖို့လိုတယ်တရုတ်ကပို့ပြီးကြီးထွားလာတဲ့အချိန်ဟောလည်းဘလို့တုံ့ပြန်မလဲဆိုတော့အဓိကထားစဉ်းစားရမယ်ဆိုပြီးတော့သုံးသက်တာလည်းရှိတာကျွန်တော်တို့တွေ့ရပါတယ်2025အတွက်ကိုကျွန်တော်ပြောတာပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာတကယ်ကြောမဲ့တကယ် threat ပေါ့နော်စိုးရိမ်မှုကပါလဲလို့ပြောမယ်ဆိုရင် climate change လို့ခေါ်တဲ့သဘာဝပတ်ဝန်းကျင်ပြောင်းလဲမှုပေါ့နော်ဆိုတော့လွန်ခဲ့တဲ့4နှစ်အတွင်းမှာ conflict ဖြစ်တယ်ပြည်တွင်းစစ်ဖြစ်တယ်လူတွေထောင်နဲ့တောင်းနဲ့ချီပြီးရွှေ့ပြောင်းကြရတယ်သူတို့ရဲ့စာဝတ်နေရေးတွေပျက်စီးမှုတွေရှိထိခိုက်မှုတွေရှိတယ်အဲ့လားတွေကိုနဲ့ပတ်သက်လာရင်မြန်မာနိုင်ငံရဲ့အာဏာပိုင်အစိုးရဆက်ဆက်ကဘာမှပြင်ဆင်ထားခြင်းမရှိတာကိုကျွန်တော်တို့တွေ့ရတယ်ဒါနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်ဒီနှစ်မှာဖြစ်ပွားခဲ့တဲ့ဒီရေကြီးမြေပြိုမှုတွေဖြစ်ခဲ့တဲ့ဖြစ်စဉ်ကတော့တကယ်ကိုထင်ရှားတဲ့တက်တည်တာတကားပေါ့လေဘာလို့လဲဆိုတော့ဒီဟာတွေကိုဘာမှလည်းစစ်ကောင်စီကမလုပ်နိုင်ဘူးတခြားလည်းမကူညီနိုင်ဘူးဒီဟာတွေကိုကာကွယ်နိုင်မဲ့အခြေအနေတွေကိုလည်းကြိုတင်ပြင်ဆင်မှုတွေမလုပ်နိုင်ဘူးပေါ့နော်ဒါကတော့ဟိုအရန်ကြောက်စရာကောင်းတဲ့ဖြစ်စဉ်ဟိုဖြစ်ခဲ့တယ်ဒီဟာကိုလည်းဘာမှလည်းဒီစစ်ကောင်စီဘက်ကဒီကာကွယ်မှုတွေဒီကယ်ဆယ်ရေးကိစ္စတွေကိုထိထိရောက်မလုပ်နိုင်တော့တွေ့ရတယ်ဒါကတော့ဟုတ်ရှေ့အဲ့တော့2025မှာကျွန်တော်တို့ထပ်ပြီးချက်ပြီးတော့ climate change နဲ့ပတ်သက်လာရင်ပို့ပြီးတော့ဆိုးရတဲ့ဖြစ်ရပ်တွေကိုကျွန်တော်တို့ကြုံရနိုင်တယ်ဒီနေ့2024မှာကြုံခဲ့တဲ့လိုမျိုးပေါ့နော်
ဆိုတော့ human security လို့ခေါ်တဲ့လူသားဘဝလုံခြုံရေးနဲ့ climate change နှစ်ခုอ่ะအများနဲ့ဆက်နေတယ်အဲ့ဒီအချိန်မှာပြန်ကြည့်မယ်ဆိုတော့မြန်မာနိုင်ငံကအရှေ့တောင်အာရှနိုင်ငံတွေထဲမှာကြည့်မယ်ဆိုတော့ဒီ climate change နဲ့ပတ်သက်ပြီးတော့ခုခံမှုအတွက်အားနည်းဆုံးနိုင်ငံဖြစ်နေတယ်ဆိုတာကျွန်တော်တို့တွေ့ရတာပဲဖြစ်ပါတယ်ဆိုတော့2025မှာကျွန်တော်တို့ဂုဏ်ပြုရမယ့်သူအရေးကြီးတဲ့စေဝါပါလဲလို့မေးမယ်ဆိုရင်တော့ဖြေချာတစ်ခုကတော့ကျွန်တော်တို့လူမျိုးတွေမှာကျွန်တော်တို့မှာရှိတယ် resilience ဆိုတာပဲဖြစ်တယ် resilience ဆိုတာကျွန်တော်တို့ဒူဘေနာဘေခံနိုင်မှုပြောတာစိန်ခေါ်မှုတွေကိုဖျက်ကျော်နိုင်တဲ့စိတ်ဓာတ်ကိုပြောတာဖြစ်ပါတယ်အဲ့ဒီ resilience တွေပဲကျွန်တော်တို့ငါရဲ့4နှစ်5နှစ်မှာကျွန်တော်ဖြတ်တန်းခဲ့ကြပြီကိုဗစ်ကိုဖြတ်တန်းခဲ့ပြီပြီးတော့ဆေးအနာသိန်းတော့ကျွန်တော်ဖြတ်တန်းခဲ့ကြတာရှိတယ်ဖြတ်တန်းနေစေလည်းဖြစ်တယ်ဆိုတော့ resilient ကတော့2025မှာကျွန်တော်တို့အမြင့်မပြတ်ဆောင်ထားရမယ်စေးတစ်ခုလို့ပဲကျွန်တော်တော့အဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ခွန်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒီနေ့ကတော့တုံ့ပြန်ကုန်းစားရဲဆိုတာတုံ့ပြန်ကုန်းစားပါလဲဆိုတော့ UNESCO ကမ္ဘာအမွေအနှစ်စင်းဝင်သွားပြီတုံ့ပြန်ကုန်း UNESCO ဖွဲ့ကြီးရဲ့အိမ်မှာ list တော့စင်းဖြစ်တရားဝင်စင်းသွင်းလိုက်တာကျွန်တော်ကိုယ်တိုင်တုံ့ပြန်ကုန်းကြိုက်တယ်ဆိုတော့တုံ့ပြန်ကုန်း UNESCO စင်းဝင်တော့တုံ့ပြန်ကုန်းဒီနေ့မှာသာကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့မွေးငါတော့ကိုဆိုလို့မုံတီလို့ UNESCO ဝင်အောင်တော့ဘုံမတော့